အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်စားပေးချင်တဲ့ဇာလန်လေးကတော့ဟူပို့ဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလန်စာပြိုးကျယ်တော့ညောင်းမြေချိုးမယ်ဆိုပြီးဘာပဲမှမရှိတဲ့နေရာတိုးချလာတာလမ်းတွေမှာပြီးမောင်းလာလားလင်းလာလားနဲ့လင်းပေါင်းတွေဖြစ်နေတော့အယိုးကောင်းပုံနဲ့တောင်ဆောက်ဆန်းကမဲမဲကြီးထွက်လာပြီးပူပူလောင်လောင်အဝတ်အထူကြီးတွေနဲ့ဝုံမလေးပါထဖြစ်သွားလို့ပြိုးကျယ်လို့လည်းပြေးတာဟူမရွာပြန်ရောက်တော့မိုးတောင်နေနေပြီအဲဒါမုတ်ဆိုးလို့တဲ့တာယောက်တွေကလည်းဝုံပလေးဆိုးမှုတ်ပြလိုက်လို့တပိပိပိတောင်ဖြစ်ကုန်မယ်ဆိုပြီးဂယူမဆိုင်တဲ့အထားနဲ့ဒိုးချလာတာဟိုမှာဒီယာကန်ဂျုံကျင်တော့လက်သားလောက်ရှိတဲ့အပင်လေးတွေထင်းခွေပြီးဗျာကြီးကတအားတွေပင်မပြနေတော့တာယောက်တွေလည်း30လို့လက်ပန်းတို့ဖြစ်ပြီးအသုံးတီးပဲလို့တာကန်ကောင်းကျင်တော့ဝုံပလေးရောက်ချလာပြီးအတင်းလိုက်တာဟိုမှာဝုံပလေးခုံဆွာခုံဆွာနဲ့အတစ်တွေအရာကောင်းတော့တာယောက်တွေလည်းပြေးတာရွာကိုတချို့ပဲအဲဒါပြူးကျဲတော့ကလည်းကိုယ်တိုင်ကြုံထားတော့တာဝရီပြောတာလက်ခံပြီမယ်။အုတ်ကြီးကအတင်းညင်းနေလို့မနေနာချလိုက်မှကျဲသွားတယ်။အမြင်ပြောတာပါ။အဲ့ဒါနဲ့ဗျာကြီးကိုလိုက်ရှာကြမယ်ဆိုပြီးလှုပ်တာ။ဟိုမှာဗျာကြီးကအိုးကြီးအိုးငယ်နဲ့ထမင်းရွက်သုံးချက်စားတယ်။ဝံပလီမားဒေစီရောက်နေပြီ။ဝံပလီမားတွေကလည်းရှင်းနေ။ဗျာကြီးပြန်ရင်စစ်မှုထားမှာဆိုတော့သူတို့နဲ့ပဲနေဆိုတော့ဗျာကြီးကလည်းဘေးကတိုင်ပြီးတဲ့အတိုင်းလက်တွေအတင်းဆုပ်ပြီးသဘောတူထုတ်လိုက်တယ်။ဟိုမှာနနေပါပါအသာလေးပါလေးဖြတ်မထားဘူးဘာလာကိုမခံတာအလိုနဲ့ပြူးကျဲတဲ့အုတ်ကြီးတို့ပြူးအုပ်ဖွဲကလည်းအဖာတွေနဲ့လင်းလင်းကြီးကိုအတင်းမှောင်ပြီးဖြားကြီးကိုလိုက်ရှာတာပြီးတော့တွေကမီးမတောက်ပဲမီးကိုတွေဆော့ထွက်နေလို့ဝံပလေးတွေလည်းတအားညော်ရနဲ့အပြင်ထွက်ပြီးဖျဲပြလိုက်တာအနေတွေလည်းပြေးရောပါစပ်ပြောတာပါအလိုနဲ့ဖြားကြီးလည်းဝံပလေးအုတ်ထဲမှာအသားချသွားပြီးစားတူတူချိုးတူတူလုံနေတာကြီးသွားသုံးယောက်ခါတို့ဖွဲကတော့အချောင်မလန်းအတင်းအတီးပဲလောက်ပြန်ရောဒါပေမဲ့ဝံပလေးတွေကသူတို့တက်လေတော့ရင်းငုပ်ဖင်တာခါနဲ့တပ်ဘူးကလွတ်သွားပြီမယ်တခြားဒီကတော့ဝံပလေးကုတ်တာသေးရောသေတော့သူတို့ဆရာအရင်မြင်လဲဝါနေတဲ့တို့တူးထပေါင်းတော့ဖြစ်ပြီးဝံပလေးတွေကိုလက်စားချေပေါ်လို့တာသူတော်လက်စားမချေရသေးဘူးတကလုံးနဲ့ကွီးနိုင်ထူးနေကရောက်လာလို့ဝိုးစွဲတို့နဲ့တော့တွေ့သွားသေးတယ်သူကလည်းအဲရိုးကောင်းတောင်ကိုလာတာဖြစ်ပြီးတကြီးတို့ကိုလမ်းပြလှုပ်ပေးဖို့အကူအညီထောင်းနေတာနောက်ဆုံးပြူးကျယ်တို့နဲ့ပဲအဆင်ပြေသွားပြီးသွားမယ်လို့တာကိုမကွီးနိုင်ထူးနေရှုံလို့ဒရိုက်တာလည်းမိတာသေပြီးသားတခြားသီးကပြန်ရှင်ပြီးဝံပလေးတွေကိုတီးဖို့ကြက်တော့ကင်ပြီးစောင့်နေလိုက်သေးတယ်ကိုမကွီးနဲ့တွေ့ရင်သေးသွားတော့ပြန်လဲအမခါတို့ကလည်းသေးရပြန်တခြားသီးနဲ့ရက်တွေဆော့တော့ပြီးအသုံးကောင်းနေတာကိုမကောင်းနေပါလေဆိုမိုးသွဲတို့ကနင်းတော်တွေကနေပါဝါတွေပြနေလို့ခါတို့တိုင်ပတ်နေတော့ရေမင်းတို့အချိန်ပြီးရောက်လာလို့တော်သေးတယ်ကိုမစုပ်ခါနေတာပဲအမကွီးတို့ကလည်းခါမဂွင်းကြီးချိန်ပြီးရိုးအောင်တောင်စီလာတော့ကနတ်လာတော့အကောင်ပလောင်တွေတော့မြင်နေရပြီကိုမပြီးထားပို့ကောင်ကြီးအလိုနဲ့မရှိရှိတဲ့ခြုံပုတ်တွေလှည့်ပါတော့ရင်ကိုကြီးကကိုနေတဲ့ဗျာကြီးနဲ့သွားတူတော့နိုင်ထူနေလေပြူးကျဲကိုခေါ်ပြတာပြူးကျဲကလည်းအလားတကြားတဲ့ထားတော့အကုန်ရှုပ်ကုန်ပြီးပြေးလိုက်တာလားလိုက်လို့ပြေးတာလားတွေနဲ့နိုင်ထူနေလေဂွင်းကြီးချိန်ပြီးဘာလို့မှမသိဘူးအရာနဲ့ငလေလေဂွင်းကိုပြန်သေးပြီးတယောက်တည်းဒိုးလာရင်ဝံပလီမတွေကလည်းသူ့နောက်ကိုလိုက်တာငူမကိုတော်မြင်ရတယ်သူကမမြင်ဘူးအရာနဲ့ဝံပလီမတွေကလည်းအပိုင်ဆိုပြီးခုံအောင်ငနေကလည်းကျွမ်းတော့ရှောင်ပြီးဝံပလီမျက်ခွက်ကိုဖတောင်းနဲ့တီးတာပြီးတော့ခါမှခွေထားတဲ့ဟာနဲ့ပါချွတ်တီးလိုက်မှဝံပလီမလည်းနေသာထိုင်သာရှိသွားပြီးငနေကိုဂူခေါ်ပြီးထမင်းကျွေးဝတ်လို့လိုက်တယ်ပြီးတော့သူ့ကိုဘာလို့တိုက်ခိုက်ရတာလဲဘာလဲညာလဲမေးရင်သူရင်ဘက်မှာဆွဲထားတဲ့ဆော့ချောင်ဆိုပြီးရှင်ဘက်မှာဆွဲထားတဲ့နောက်ကြောင်းနေပြလိုက်တာသူတို့အဖွဲကရနာတိုက်ရှာဖို့ရင်ရေမင်းတို့ကတော်ရဲကနေတသက်လုံးမပြနဲ့အဖွဲနှစ်ဖွဲထိတ်တိုက်တွေ့ပြီးရနာအမြေပုံလူတာမိုးစပယ်တို့ပဲပြေးရပြီးသူအဖေလည်းဘယ်အောင်မှမသိပဲဆွဲကြောကနေထူးနိုင်စီရောက်နေလို့တီးတာဆိုတော့နေထူးနိုင်ကလည်းအဲ့ကိစ္စကြောင့်ပဲသူတို့စီလိုက်လာတာဆိုပြီးရှေ့မရောက်တော့ဘူးနောက်ကြောင်းတွေအသုံးကုန်ပြန်တာငနေကနွားချောင်းသာသူပါသူနွားချောင်းနေတာမိုးဆွဲတို့အဖေကသူရှိတဲ့နေရာထိအသုံးပြေးချလို့သူလည်းကဲမယ်ဆိုပြီးလို့တာဟိုငနေတွေကလေးဘောပြန်လာလားလေးလွင့်လာလားမသိခွေတော့သူလည်းကြားဖို့တွေနဲ့ဆော်ရိုက်တာတယောက်ပြီးတယောက်ဟိုပါဒီကအသုံးဆဲနေရတာအဲ့ဒါဟိုငနေတွေကလည်းသူတို့လေးလွင့်တိုင်းွက်တွေသုံးမရတော့ပြန်ပြေးသွားပြီမယ်မိုးဆွဲအဖေကသေသွားပြီအဲ့ဒါဆွဲရိုးလေးပေးပြီပါဆိုတော့သူလည်းပေးမယ်လို့တာသူလေးနဲ့တိုင်းမင်းနေတော့ရှိသေးတယ်ဟိုငနေတွေကတခါထပ်လေလွင့်လာပြီအင်ခေါမိုးတွေဘောကပြေးချလာပြန်ရောဟိုပါအောက်ကလာရင်တော့အသာမချားမယ်ဟာခေါမိုးတွေဘောကပြေးချလာတော့စူးညံနေရတယ်နိုင်ထူနေလေတီးပြီးအသုံးပြင်တာသူတယောက်ထဲနဲ့အေးစေဟိုငနေတွေကကျဲတွေပါပါလာတော့
သူလေးကထွက်ချလာတာသူလေးပါတေရောဟိုမှာဖျောက်ထဲလှော့ထားလိုက်ရတာကိုဝင်းရှေတော့မသားအပေါ်ကိုရောဟရာနိုင်ထူးနေလေသူဦးလေးငှက်စာကျွေးထားခဲ့ပြီမိုးစပယ်တော့စီအတုံးထိုးချလာတာရန်နာအတိုင်းရှာဖို့ဆိုတော့အတုံးရှာပြန်ရောအရာလင်းတော့ကလွဲပြီဘာမှမတွေ့ဘူးမတွေ့လေရင်းမင်းတော့ကဖမ်းနေဆိုပြီးဗျာကြီးကိုဖမ်းပြီးတီးဖို့လို့ပြန်ရောဟိုမှာတကားလုံးဗျာကြီးပဲထိခံနေရတာဒါပေမဲ့နိုင်ထူးနေကလည်းဂျာဘုတ်ကငမားတန်လိုပဲအတိုးရှေရတော့ဝေးကြီးကနေကြာပေါ်နဲ့နှိုင်းတောင်းငွေတွေမတီးရမယ့်အပြင်အထူထောင်းတွေပါခံလိုက်ရလို့ရင်းမင်းကဆူပြန်ရောနောက်ဆုံးတော့မဖြစ်တော့ဘူးဆိုပြီးသူတို့ကလည်းဂူတဲလိုက်ဖို့ပြင်နိုင်ထူးနေတို့ကလည်းဂူဆွဲဖို့ပြင်ထောင်းကြောက်တွေဆင်နေတာပြီးတော့ရေနာတိုက်ဆက်ရှာပြီးအယိုးကြောက်တွေတော့တကားဆွဲခွန်လိုက်တာဂူပေါက်ပွင့်သွားရောမိုက်ချမ်းပြီးတော့ရေနာတွေတဲပြီးဂူနောက်ပေါက်ကထွန်းပြေးပဲလောက်ပြီးမယ်မလို့တာနဲ့ဗျာကြီးပဲထပ်ဖန်းခါပြေရောဟိုမှာတကားလုံးသူ့ပဲကယ်နေရတာအဲ့ဒါနဲ့နိုင်ထူးနေကလည်းဂူခုံတုတ်လို့နားရဲတော့ထဲလို့မရပြီးမယ်သူ့ကြဘုတ်ကလည်းအိမ်ကားနေတော့လှမ်းရိုက်လို့ရတာဆိုတော့အဝေးကြီးကနေရေမင်းလှမ်းရပြီးကယ်ထုတ်ပေးလိုက်ပြေရောအလိုနဲ့တသက်လုံးတော်ရဲရမပြန်နဲ့ရေမင်းတို့ကိုအသုံးထုထောင်းပေးလိုက်မှမောက်သွားပြီးရွာသားတွေရောက်ချလာတော့အကုန်ဖမ်းချသွားပြီးဟိုလိုက်ကြီးပြန်ချလာတာမိုးစပယ်တို့ငုံပလေးဖြစ်တဲ့အကြောင်းတော့ရှင်းမသွားဘူးငိုမနိုင်ထူးနေတော့ငါ၆သုံးဖို့လဲဆိုတော့မိုးမမြင်လေးမမြင်လေးဖြစ်ရင်ပြီးဆုံးသွားပါပြီပေးချင်တဲ့မက်ဆေ့ချ်ကတော့ငွားကြောင်းရင်းနဲ့လေအုတ်လိုက်ကြီးတီးရတယ်ဆိုတာပါပဲငိုမအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ